ါပါ Rhyming Real Estate ကနေပြန်လဲကြိုးစိုးလိုက်ပါမယ်ဒီနေ့ကျွန်တော်မိတ်ဆက်ပေးမယ်တက်ခံလေးရတော့လမ်းဆိုင်အရာမှာရှိတဲ့တက်ခံလေးဖြစ်တယ်ကျွန်တော်တို့မဂရစ်လမ်းမနဲ့လည်းပြီးတယ်ကျွန်တော်တို့မော်ဂန်တစ်လမ်းမော်ဂန်တစ်လမ်းနဲ့ကြားတဲ့ပြင်ကိုဈေးနီးကြောင်းနီးဆေးုံနဲ့လည်းကျွန်တော်ပြီးတယ်ခရီးနဲ့လည်းပြီးတယ်မြို့ရဲ့အချက်ချာကြတဲ့အလဲမှာတရှိတဲ့တက်ခံလေးပေါ့နော်တက်ခံလေးဖြစ်တမိုးတဲ့အဲတိုက်ခန်းလေးလည်းဖြစ်တယ်တို့ရအထက်အပြည့်ဆိုရင်လေးလောက်မှတည်ရှိတယ်ဈေးနှုန်းအပြည့်ဆိုမြင်းနှုတ်အပြည့်ရှိခဲ့မယ်ဆိုရင်တို့20နောက်ကို29ရှိပြီးတော့တို့တွေအာဒီဂျုံကအိမ်နာပါလီတာအစ်စ်နေတိုက်ခန်းလေးတစ်ခန်းဖြစ်တယ်ဒီတိုက်ခန်းလေးရဲ့ဈေးနှုန်းကတော့250နဲ့ရောက်ချပြီးပါဖြစ်ပါတယ်တို့ဒီတိုက်ခန်းလေးနဲ့ဒီလောက်ကြည့်ရအောင်နော်ဒါကတကားနေဝင်လာမယ်ဆိုရင်ကျွန်တော်တို့လက်ရှိမြင်ရမယ့်ညီဝင်ဒီမှာဆိုရင်အာမြို့ရဲ့တည်နေရအနေထားဆိုလဲကျွန်တော်တို့နေလို့လဲကောင်းတယ်ကျွန်တော်ကြောင်းလဲနှီးမယ်ဈေးလဲနှီးမယ်ကျွန်တော်တို့ဖျားလဲနှီးမယ်ပေါ့နော်ကျွန်တော်တို့ပြောမယ်ဆိုရင်ဆေးရုံနဲ့လဲနှီးတယ်ဒီနေရာမျိုးကနော်ကျွန်တော်တစ်ချက်လောက်ဝင်ကြည့်ကြည့်အောင်သူကမျက်နှာဝအားဖြင့်ဆိုရင်20ရှိမယ်နောက်ကိုကျွန်တော်20နဲ့ခွန်ရှိမယ်နော်ဒီမှာဆိုရင်ကျွန်တော်တို့အာအမှန်ဖျားခန်းရှိမယ်ဒါတော့နောက်ထပ်တီးတက်ထပ်ဖွဲ့ထားတဲ့အခန်းပေါ့နော်။ဒါအရှင်ဖြစ်တဲ့အတွက်မလို့ခြင်းလည်းဖြုတ်လို့ရတယ်။ဒီမှာတော့ကျွန်တော်အိတ်ခန်းတီးတက်တခန်းထပ်ရှိအောင်မယ်။နော်။ဒါအိတ်ခန်းတီးခန်းတခန်းထပ်ရှိအောင်မယ်။လေဝင်တွေလည်းကောင်းမယ်။ပြီးတော့ဒီမှာကျွန်တော်မီးပုံကြောင်အနေနဲ့ဆိုလဲဟောဒီမှာနောက်ထပ်နေရာရှိအောင်မယ်။နော်ကျွန်တော်တကားလေးတစ်ချက်ဖွင့်ပေးမယ်။အဲနော်မီးပုံကြောင်နေရာမှာဆိုရင်လည်းကရှင်းကောင်းတာပါမယ်ချက်ဖို့ပြဖို့အတွက်ပြီးတော့ပေးစင်ရှိမယ်ရေချိုးကန်အိမ်နာနေနဲ့ဆိုလဲကျွန်တော်ရှိမယ်ပေါ့နော်ဟုတ်ကဲ့ဒီမှာလည်းကျွန်တော်နေရာလေးကြံနေတယ်ဒါသမင်းစားစပွဲခုံနေထားလို့ရတဲ့နေရာမျိုးပေါ့နော်ဟုတ်ဟုတ်ဒါဆိုရင်ဒါကတော့ကျွန်တော်တို့ဒါဧကန်နေရာမျိုးပေါ့နော်ဒီခန်းဖြုတ်လိုက်မယ်ကိုယ်ကမိသားစုမများဘူးဆိုရင်ဒီခန်းဖြုတ်လိုက်လို့ရတယ်ဒါဆိုရင်နေရာကျေသွားလိမ့်မယ်ပေါ့နော်ဟုတ်ကဲ့ဒီခန်းလေးကိုစိတ်ဝင်စားရဆိုရင်ကျွန်တော်တို့ Rhyming Real Estate ကနေဆက်သွယ်ဝင်နိုင်ပါတယ်ခင်ဗျဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်နော်